ကဲအားလုံးမင်္ဂလာပါ CDEC မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့အပြင်မှာကိုက Photoshop သင်တန်းတွေတက်ထားတယ် Photoshop သင်ခန်းစာတွေလေ့လာထားတယ် Photoshop စာအုပ်တွေလေ့လာထားတယ် Photoshop နဲ့ပတ်သက်တဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုလေ့လာထားတယ်ဆိုရင်တော့ဒီဗီဒီယိုကိုဆက်ကြည့်ပေးဖို့တောင်းဆိုပါတယ်ဒီဗီဒီယိုကြတော့အပြင်မှာကွန်ပျူတာသင်တန်းပေါ့နော် Photoshop သင်တန်းတွေတက်ထားတယ်နောက်ပြီးတော့ Photoshop နဲ့ပတ်သက်တဲ့စာအုပ်တွေလေ့လာထားတယ်ဖတ်မှတ်ထားတယ်ဆိုရင်ကျွန်တော်တို့အတွက် certificate တစ်ခုရယူနိုင်တဲ့အခွင့်အရေးပဲဖြစ်ပါတယ်။ကဲဒါဆိုရင်ဒီသင်ခန်းစာကိုမစားတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်။ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ငယ်ချင်းတွေကိုလည်းမျှဝေပေးခဲ့ပါဦးနော်။ကဲဒါဆိုရင်တော့ကျွန်တော်ကဒီ Photoshop ဖြည့်မယ် website ထဲကို Photoshop certificate ဖြည့်မယ် website ထဲကိုဝင်ပါမယ်။ဒီ website link ကိုလည်းကျွန်တော်ဗီဒီယိုရဲ့ description box ထဲမှာထည့်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီ link ကနေပြီးတော့တစ်ဆင့်ဝင်တော့ပြီးတော့ဒီနေရာကိုရောက်တော့လို့ရှိရင်ကျွန်တော်တို့က enroll လုပ်ရမယ် enroll မလုပ်ခင်မှာကျွန်တော်တို့ကregister လုပ်ပေးရပါတယ်ဒါကြတော့ကျွန်တော်ထူးဆက်ပြောစရာမလိုဘူးလို့ထင်ပါတယ် website တစ်ခုကိုဝင်လိုက်တာနဲ့တခါမှ sign up မလုပ်ရသေးဘူးဆိုရင်အရင်ဆုံး sign up လုပ်ပေးရပါတယ် register လုပ်ပေးရပါတယ်ပြီးမှကျွန်တော်တို့ရဲ့ email တွေကျွန်တော်တို့ရဲ့နာမည်တွေအဲ့ဒီ website မှာ register လုပ်ပြီးပြီဆိုမှဖြင့်ကျွန်တော်တို့ကတခြားဆက်လုပ်လို့ရတဲ့အရာလေးတွေကိုဆက်လုပ်လို့ရမှာဖြစ်ပါတယ်register အရင်လုပ်ပြီးမှကျွန်တော်တို့ကဒီ website မှာ member တယောက်အနေနဲ့ဖြစ်တော့မှာဖြစ်ပါတယ်ကျောင်းသားတယောက်အနေနဲ့ဖြစ်တော့မှာဖြစ်ပါတယ်အဲ့ခါမှာဒီ website မှာသင်ပေးနေတဲ့သင်တန်းတွေဒီ website မှာသင်ပေးနေတဲ့သင်တန်းတွေcertificate တွေနောက်ပြီးတော့အခွင့်အရေးတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကရရှိမှာဖြစ်ပါတယ်ကြည့်ဒါဆိုရင် register လုပ်ပုံလုပ်နည်းကတော့ကျွန်တော်အရင်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာလည်းအများကြီးရှင်းပြထားပြီးဖြစ်ပါတယ်ကွန်ပျူတာကိုအခုထိလေ့လာနေတဲ့လူတွေကြတော့ဘယ် website မှာမဆိုကိုမှ Gmail တခုရှိပြီဆိုတာနဲ့ register လုပ်တတ်လိမ့်မယ်လို့ယူဆပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ register လုပ်ပြီးတော့တဲ့အဆင့်ကစပြီးတော့ပဲကျွန်တော်သင်ပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ကဒီ website မှာ register လုပ်ပြီးပြီဆိုရင်ကျွန်တော်ဒီ Photoshop course ကိုကျွန်တော်နဲ့အတူဖြည့်လို့ရပြီဖြစ်ပါတယ်အရင်ဆုံးဒီမှာဖြည့်ဖို့အတွက်ကျွန်တော်တို့ကဒီ website မှာတော့ကျွန်တော်တို့ register လုပ်ထားတယ်ဒါပေမဲ့ဒီ Photoshop course မှာကျွန်တော်တို့ကစာရင်းမပေးရသေးလို့ရှိရင်စာရင်းကိုအရင်ဒီမှာပေးမယ် enroll ကိုနှိပ်မယ် enroll ကိုနှိပ်လိုက်တဲ့အခါမှာလည်းသူ website ကနေပြီးတော့သူကအချိန်ကနေပြီးတော့စက္ကန့်30လောက်ကြာတယ်တာပေါ့နော်စက္ကန့်30လောက်ကိုကျွန်တော်တို့စောင့်ပေးရမယ်ပြီးမှပဲကျွန်တော်တို့ဒီ curriculum ကိုပြောင်းသွားမှာပေါ့နော်ဒီမှာဆိုရင်တော့သူက overview ရှိတယ် curriculum ရှိတယ် instructor ရှိတယ် instructor ဆိုတာကြတော့ဒီသင်တန်းစေတာ curriculum ဆိုတာဒီသင်တန်းမှာသင်ပေးတဲ့သင်ရိုးညွှန်တမ်း overview ဆိုတာခြုံငုံပြီးတော့ထည့်ပေးထားတဲ့အရာပေါ့နော် overview 3မျိုးရှိတယ်အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကနေပြီးတော့အခု enroll လုပ်နေတယ် enroll လုပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကအဲ့ဒီPhotoshop course ကိုသင်ခန်းစာကိုရောက်ရှိသွားမှာဖြစ်ပါတယ် Photoshop သင်ခန်းစာ course ကဘယ်နှခုပါလဲဆိုတော့ဒီနေရာမှာနောက်ဆုံးကိုဝင်ကြည့်လိုက်တဲ့အခါမှာ16ထိပေါ့နော်Photoshop သင်ခန်းစာ16ခုကိုကျွန်တော်လေ့လာမှာဖြစ်ပါတယ် Photoshop သင်ခန်းစာတွေအကုန်လုံးကလည်း PDF file နဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကကိုအားတဲ့အချိန်မှာဝင်လေ့လာလို့ရပါတယ်ကြည့်ဒါဆိုရင် Photoshop introduction ပေါ့နော် Photoshop ဆိုတာဘာလဲပေါ့နော်ကျွန်တော်တို့လေ့လာကြည့်မယ် The first step of creating a website starts with a mock-up design built with the use of Photoshop နော်ကျွန်တော်တို့ website တွေတိဆောက်တဲ့အခါမှာ website တွေကိုအလှဆင်တဲ့အခါမှာ website design တွေကိုရေးဆွဲတဲ့အခါမှာ Photoshop ကိုအသုံးပြုပြီးတော့ design တွေရေးဆွဲလေးရှိပါတယ် It gives us a clear picture about the website being built before the actual coding beginsကျွန်တော်တို့ website ဖန်တီးတဲ့အခါမှာ coding တွေမလုပ်ခင်မှာကျွန်တော်တို့မျက်နှာစာလာဖို့အတွက်နောက်ပြီးတော့ရှင်းရှင်းလင်းလင်းမြင်အောင်ဖို့အတွက်ကို Photoshop ကိုအသုံးပြုပြီးတော့ကျွန်တော်တို့ဓာတ်ပုံအလားဆင်ရပါတယ် All the color themes as well as the fonts ဖောင်းကိုလည်း Photoshop နဲ့အလားဆင်လို့ရပါတယ် color themes လေးတွေကိုလည်းအလားဆင်လို့ရပါတယ် Navigation buttons and other interface elements are developed to imitate a fully functional website နော်တူရှင်းပြဖို့မလိုဘူးလို့ထင်ပါတယ် Photoshop နဲ့ပတ်သက်ပြီးမှ
စတင်ပြီးတော့စာမေးပွဲဖြေတော့မယ်ဆိုတော့ Photoshop နဲ့အတူအသင်းကိုတည်ထားတဲ့ကျောင်းသူကျောင်းသားတွေလို့လည်းကျွန်တော်အနေနဲ့ယူဆပါတယ်ဒါဆိုရင် Photoshop interface ကိုတော့ကြည့်အောင်နော် Photoshop interface မှာကြတော့ before we start working with the templates and image before we start working with the templates and the image template ဆိုတာကြတော့ PSD file လေးတွေဓာတ်ပုံလေးတွေနဲ့ကျွန်တော်တို့တွေအလုပ်စတင်ပြီးတော့မလုပ်ခင်မှာ it is a good to have a general knowledge about the interface of a Photoshop Photoshop ရဲ့ interface ကိုကျွန်တော်တို့ကပထမဦးစွာတည်ထားနားလည်ထားဖို့လိုပါတယ် here is a picture of it ဆိုတာဒီမှာဓာတ်ပုံတစ်ပုံပေးထားတယ်ပေါ့နော်ဒါမဲ့ဒီ website မှာသူကမဖော်ပြပေးဘူးဆိုတာကြတော့သူ error တစ်ခုခုတက်နေလို့ဖြစ်လောက်တယ်ဒါဆိုရင် menu bar Photoshop မှာဆိုရင် menu bar ရှိတယ်2 bar ရှိတယ်အဲ့ဒါလေးတွေကိုကျွန်တော်အသေးစိတ်လေ့လာအောင်မှာဖြစ်ပါတယ်ကိုတိုင်လေ့လာအောင်မှာပေါ့နော်ကျွန်တော်ဒီနေရာမှာအကုန်လုံးထည့်ပြောလို့မရဘူးပေါ့နော်အဓိက menu bar ဆိုတာပါလဲ tools bar ဆိုတာပါလဲdocument tab ဆိုတာပါလဲ options bar ဆိုတာပါလဲ panel ဆိုတာပါလဲပေါ့နော်ဒါ Photoshop software ကိုဝင်လိုက်တဲ့အခါမှာကြတော့ကျွန်တော်ဒီမှာဆိုရင် menu bar လေးတွေရှိတယ်ဒါဆိုရင်2 bar လို့ခေါ်တယ်နော်နောက်ပြန်ကြည့်ပါမယ်document tab လေးတွေရှိတယ် document tab ဆိုတာကြတော့ဒါလေးကို document tab လို့ခေါ်တယ်ပေါ့နော်1 2 3 4 5 6 7 document tab တွေအများကြီးရှိပါတယ်ကဲဒါဆိုရင်ကျွန်တော် Photoshop ကိုတခါမှစတင်ပြီးတော့မလေ့လာသေးဘူးဆိုရင် Photoshop လေ့လာနိုင်တဲ့ YouTube channel တခုနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒီ YouTube channel ကကြတော့ဒီမှာပေါ့နော် MITDC ကွန်ပျူတာသင်တဲ့ YouTube channel ပဲဖြစ်ပါတယ်ဒီ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာ Photoshop နဲ့ပတ်သက်တဲ့ဘာသာရပ်တွေလေ့လာနိုင်ပါတယ်နောက်ပြီးတော့ Windows ပေါ့နော်ကွန်ပျူတာအခြေခံနဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုလေ့လာနိုင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ Microsoft Word နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုလေ့လာနိုင်ပါတယ်ကျွန်တော်တို့ playlist ကိုတစ်ချက်လောက်ဝင်ကြည့်မှာပေါ့နော် playlist ကိုဝင်ကြည့်လိုက်တဲ့အခါမှာဒီ YouTube channel မှာဗာတွေသင်ပေးထားလဲဆိုတော့Adobe After Effects ပေါ့နော်ကဘာမှာအမြင့်ဆုံး software တစ်ခုဖြစ်တဲ့ animation compositing software တစ်ခုဖြစ်တဲ့ Adobe After Effects ကိုပါမြန်မာလိုသင်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုက DaVinci Resolveကဘာထိပ်တန်း software ပေါ့နော် video editing software တစ်ခုဖြစ်တဲ့ DaVinci Resolve သင်ခန်းစာကိုလည်းမြန်မာလိုသင်ပြပေးထားတာကိုတွေ့ရမှာဖြစ်ပါတယ် Microsoft Excel Microsoft PowerPoint Microsoft Word CorelDRAW PowerPoint အစားရှိတဲ့အပြင်ရည်တွဲလို့မနိုင်အောင်အဲ့လောက်ထိများတဲ့သင်ခန်းစာလေးတွေကိုMITDC ကွန်ပျူတာသင်တဲ့ YouTube channel မှာတောက်ရောက်ပြီးတော့ဝင်လေ့လာနိုင်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်နော် option bar ဆိုတာပါလဲမသိလို့ရှိရင်အဲ့ဒီ channel မှာဝင်ပြီးတော့လေ့လာပါအသေးစိတ်မြန်မာလိုရှင်းပြထားပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ Photoshop Introduction Lesson 1ကိုပြီးပြီဆိုရင် complete ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်အမြန်သွားခြင်းဆိုတာကြတော့အခုဗီဒီယိုရိုက်နေတဲ့အခါမှာအမြန်သွားမှရမှာပေါ့နော်မဟုတ်လို့ရှိရင်ဗီဒီယိုကအရင်ရှည်သွားလိမ့်မယ်နော်ဒါဆိုရင် complete ကိုနှိပ်မယ် yes ကိုနှိပ်မယ်ဒါဆိုရင်သူကနောက်ထပ် second 30ထပ်ပြီးတော့စောင့်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကlesson တစ်ခုကိုပြီးတဲ့နောက်ပိုင်းသင်ခန်းပြီးလို့ရှိရင်သူက second 30စောင့်ပေးရတယ်ပြီးမှပဲကျွန်တော်တို့ဒီ yes ကိုနှိပ်ပေးရတာပေါ့နော်ဒီ yes ကိုနှိပ်ပေးရတယ် yes ကိုနှိပ်ပေးလိုက်နော်ပြီးမှပဲသူကသင်ခန်းစာတစ်ခုချင်းစီကိုကျွန်တော်တို့အသေးစိတ်လေ့လာမယ်ဖြည့်မယ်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 ပေါ့နော်အဲ့ဒီနည်းလမ်းနဲ့ကျွန်တော်တို့ Adobe Photoshop ကိုတစ်လလောက်လေ့လာလိုက်ပေါ့နော်တနေ့မှာတစ်ခုလောက်ဖြစ်ဖြစ်နှစ်ခုလောက်ဖြစ်ဖြစ်လေ့လာမယ်16ခုတနေ့မှာတစ်ခုလေ့လာမယ်ဆိုရင်တော့သင်ခန်းစာ16ခုဆိုတော့16ရက်ဆိုရင်ဒီ Photoshop course ကိုသင်တန်းပြီးသွားလိမ့်မယ်နော်နားမလည်တာရှင်းအခုနကကျွန်တော်ညွှန်ပေးထားတဲ့ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာတော့ရောက်ပြီးတော့လေ့လာနိုင်ပါတယ်ခင်ဗျာကဲဒါအခုဆိုရင်တော့ဒါ lesson number 2ကိုတော့လို့ရရင်ဒါ lesson 1ကကြတော့ introduction ပေါ့နော် lesson number 2ကိုတော့မယ်ဆိုရင်တော့ create new file in Photoshop နော် create new file in Photoshop မှာ find that file ဘယ်လိုတည်ဆောက်ရမလဲပေါ့နော် Photoshop မှာ find that file ဘယ်လိုတည်ဆောက်ရမလဲဆိုတဲ့သင်ခန်းစာကိုလေ့လာရမယ်ကျွန်တော်တို့ကနောက်ထပ်သင်ခန်းစာတစ်ခုကိုသွားနေတာမဟုတ်လို့သူကလည်း second 30ပြန်ပြီးတော့ကြာတယ်တာပေါ့နော်ဒါဆိုရင် lesson number 2.1ကိုရောက်သွားပြီဖြစ်ပါတယ် creating new file in Photoshop မိတ်ဆက်လေးနည်းနည်းပြောပြမှာဖြစ်ပါတယ်Photoshop မှာ file တစ် file တည်ဆောက်မယ်ဆိုရင် opening an image on other documents in Photoshop is quite easy
just right click on the file and select open with Adobe Photoshop ဆိုလိုချင်တာကျွန်တော်တို့ Photoshop မှာ file တစ် file ကိုဖွင့်မယ်ဓာတ်ပုံတစ်ပုံကို Photoshop နဲ့ဖွင့်မယ်ဆိုရင်လွယ်ပါဘလို့ဖွင့်ရလဲဆိုတော့ကျွန်တော်တို့တွေနမူနာလေးဖွင့်ပြမယ်ပေါ့နော်ဥပမာဒီ file လေးတစ် file ကိုဖွင့်မယ်ဆိုရပါတော့ဒီ file လေးတစ် file ကိုဖွင့်မယ် right click ထောက်ပြီးတော့သူညွှန်ပေးထားတာ open with နဲ့ဖွင့်ပေးရမှာဖြစ်ပါတယ် open with ကနေပြီးတော့ကျွန်တော်တို့ choose app ကိုဝင်မယ် choose app ဝင်ပြီးတော့ Adobe Photoshop ကိုရွေးမှာပေါ့နော်ဒီမှာ Adobe Photoshop ကိုရွေးမယ်ရွေးပြီးတော့ open နဲ့ okay နဲ့နှိပ်လိုက်မယ်ဒါဆိုရင် Photoshop file ထဲမှာအဲ့ဒီဓာတ်ပုံကိုဖွင့်လိုက်ပြီဖြစ်ပါတယ်ဒါကြတော့ Photoshop မှာ file တစ် file ဖွင့်နေပဲဖြစ်ပါတယ်ဒါနည်းနည်းပဲပြောပြတာဖြစ်ပါတယ်မိမိကိုယ်တိုင်လေ့လာမှာဖြစ်ပါတယ် name preset size အကြောင်းရင်းလေးတွေကိုလေ့လာမယ်တကယ်လို့ဒီမှာအင်္ဂလိပ်လိုနားမလည်ဘူးဆိုရင်တော့အခုနကကျွန်တော်ညွှန်ပေးထားတဲ့ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာတော့ရောက်ပြီးတော့အခါမင်းလေ့လာလိုက်ပါနော်ကဲဒါဆိုရင်တော့အခုကျွန်တော်တို့စတင်ပြီးပြန်စပါမယ် with ရ high ရ resolution ရ color mode ရbackground contents ရနော် save preset ရအဲ့ဒါလေးတွေကိုလေ့လာပြီးသွားရဆိုရင် complete ကိုနှိပ်ပါမယ် yes ကိုထည့်နှိပ်ပါမယ်ဒါဆိုရင် lesson number 2ကိုသူကနေပြီးတော့စစ်စစ်နေပြီဖြစ်ပါတယ်เนาะ lesson number 2ကိုစစ်စစ်ပြီးပြီဆိုရင်တော့ lesson number 3ကိုသွားမှာပေါ့เนาะဒါတွေအကုန်လုံးကိုကျွန်တော်ကတစ်ခုချင်းစီကို like မရှင်းပြတော့ဘူးကျွန်တော်အကုန်လုံးကိုကြော်တော့ပြီးတော့နောက်ဆုံးတစ်ခုမှနေပြီးတော့ဆက်လိုက်ပြီးတော့ရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့အခု16ခုပေါ့เนาะ16ခုမြောက်သင်ခန်းစာကိုရောက်လာပြီဖြစ်ပါတယ်เนาะ completion of course ဒီ course ရဲ့ပြည့်စုံခြင်းကိုရောက်လာပြီ Dear student ကျောင်းသားတွေကိုပြောထားတာပေါ့နော် The text courses by Academy Europe are targeted at providing the students with the most important aspects of the theoretical and mathematical materials in addition and the textbook courses will also focus on the philosophical background for the development and use of the theoretical background and are thus to be understood as partly commentary to the material of the course notes. It is assumed and strongly suggested that the students study and become familiar with the course notes. ဒီမှာရှင်းပြထားတာကြတော့ဒီ textbook လေးတွေပေါ့နော် textbook course လေးတွေဟာဒီကျောင်းသားတွေရဲ့ကျောင်းသားတွေကပို့ပြီးတော့နားလည်လွယ်အောင်သဘောမျိုးပေါ့နော်သူကပို့ပြီးတော့ဒီ course နဲ့နေပြီးတော့ရင်းနှီးအောင်အကျွမ်းဝင်လာအောင်လုပ်တဲ့သဘောမျိုးဖြစ်ပါတယ် certification ကြတော့ certification is a formal proof certification ဆိုတာကြတော့တက်တဲ့တစ်ခုပေါ့နော် recognition of accredited online course by Academy Europe Academy Europe it shows the students' abilities to learn and achieve high results and is very useful to promote personal career including with CVs, job application and self-improvements နောက်တစ်ခုကဒီ certification ကြတော့ဒီcertification ရဲ့အလုပ်ကပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့အလုပ်လျှောက်တဲ့အခါမှာPhotoshop နဲ့ပတ်သက်ပြီးတော့ပဲအလုပ်လျှောက်တာပဲဖြစ်ဖြစ်တခုခုပေါ့နော် Photoshop နဲ့ပတ်သက်ပြီးတော့အထောက်အထားတွေလိုလာပြီဆိုရင်တော့ဒီ certificate ကအထောက်အကူပြုပေးလိမ့်မယ်လို့လည်းယူဆပါတယ် click on course complete ပြီးတော့ပြီဆိုရင်ကျွန်တော်တို့ကနေပြီးတော့ course complete ကိုတစ်ချက်နှိပ်ပေးရမယ်နော်အရင်ဆုံး complete ကိုတစ်ချက်နှိပ်မယ်ပြီးမှပဲကျွန်တော် finish course ကိုနှိပ်ပါမယ်နော် yes ကိုနှိပ်မယ် second 30ဆောင်ပေးရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်ဒီဖြေလာခဲ့တဲ့သင်ခန်းစာ16ခုရှိတဲ့အထက်ကပေါ့နော်နောက်ဆုံးတစ်ခုကိုကျွန်တော်တို့အဆုံးသတ်မယ်အဆုံးသတ်ပြီးရင်ကျွန်တော် finish course ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီ Photoshop ကကြတော့ကျွန်တော်သူကစာနဲ့အသေးစိတ်ရေးမှတ်ထားတာမလို့ကျွန်တော်တို့အင်္ဂလိပ်စာဖတ်တတ်ဖို့လိုပါတယ်အင်္ဂလိပ်စာတက်ထားဖို့လိုတယ်ပေါ့နော်အဲ့ခါမှဒါလျင်ဒီ course တွေကိုကျွန်တော်တို့ကနားလည်လွယ်မှာဖြစ်ပါတယ်မဟုတ်လို့ရှိရင်တော့နည်းနည်းခက်တာပေါ့နော်အင်္ဂလိပ်စာမသိတဲ့လူမတတ်တဲ့လူတွေကြတော့နော်အကယ်၍အင်္ဂလိပ်စာမသိတဲ့လူမတတ်တဲ့လူတွေကြတော့ဒီ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာ Photoshop နဲ့ပတ်သက်ပြီးတော့ဝင်လေ့လာပါအသေးစိတ်လေ့လာပြီးမှဒီသင်တဲ့မှာလာပြီးတော့ဖြစ်ဆိုပါနော်ဒီ
ဒီ course ကိုလာသင်ပါဒါဆိုရင်ဒီ course ကိုသင်ဖို့အတွက်ကိုဘယ်နေရာမှာဝင်ရမလဲဆိုတော့ကျွန်တော်အခုဒီ video ရဲ့ description ဘောက်အောက်မှာထည့်ပေးထားမှာဖြစ်ပါတယ် description ထဲမှာထည့်ပေးထားမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်တန်းကိုပြီးဆုံးအောင်ကျွန်တော်တို့က finish course ကိုတစ်ချက်နှိပ်မယ် yes ကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီ Academy Europe ကနေပြီးတော့ pay at တဲ့ certificate ကိုကျွန်တော်တို့ကdownload လုပ်နိုင်တယ်သူကနောက်ထပ်စာမျက်နှာတစ်ခုကိုရှာပေးတော့မှာဖြစ်ပါတယ်အဲ့ဒီစာမျက်နှာကိုကျွန်တော်တို့ကဒီအခု second 30ပြည့်တဲ့အထိကိုစောင့်ပေးရမှာဖြစ်ပါတယ်ပြီးရင်သူကဒီ Academy Euro ကနေပြီးတော့ certificate တစ်ခုရှာပေးမယ်เนาะအဲ့ဒီ certificate ကိုကျွန်တော်တို့က download ယူမယ် download ယူပြီးတော့ကိုယ်တွေအလုပ်လျှောက်တဲ့အခါမှာပဲဖြစ်ဖြစ်အမှတ်တရသိမ်းထားခြင်းတဲ့အခါမှာပဲဖြစ်ဖြစ်proof ပေါ့နော်သက်သေအထောက်အထားတစ်ခုအနေနဲ့သူတို့ကနေပြီးတော့Photoshop certificate တစ်ခုကိုရှာပေးမှာပေါ့နော်အဲ့ဆိုရင်ဒီနေရာမှာကျတော့ Photoshop certificate တစ်ခုရလာပြီဖြစ်ပါတယ်အဲ့ဒီ Photoshop certificate ကိုကျွန်တော်တို့က down ရမယ်နော်ဒီမှာ certificate ကိုတစ်ချက်နှိပ်လိုက်တာနဲ့သူက certificate တစ်ခုရှာပေးတော့မှာဖြစ်ပါတယ်ဒါကြတော့ Photoshop Professional Certificate Program ပေါ့နော်ကဲဒါဆိုရင်တော့ဒီ certificate ကို down ဖို့အတွက်ဒီအောက်မှာခလုံးလေးတစ်ခုပါတယ်အဲ့ဒီခလုံးလေးကိုတစ်ချက်နှိပ်ပါမယ်နှိပ်ပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ယူလိုက်ရုံပဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ Photoshop certificate တစ်ခုကိုနိုင်ဝက်အတွင်းမှာယူတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ကျွန်တော်ဒီ Photoshop certificate ကိုမယူခင်မှာကျွန်တော်တို့ကိုယ်တိုင် Adobe Photoshop ကိုကျွမ်းကျင်ခြင်းလေ့လာထားဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ Adobe Photoshop ကိုမကျွမ်းကျင်ဘဲနဲ့ Photoshop ကိုမလေ့လာထားဘဲနဲ့ Photoshop ကိုမသင်ယူထားဘဲနဲ့ Photoshop certificate တစ်ခုကိုယူထားလို့ရှိရင်လည်းဘာမှထူးခြားလာမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့အရင်ဆုံး MITDC ကွန်ပျူတာသင်တဲ့မှာPhotoshop သင်ခန်းစာတွေကိုလာလေ့လာနိုင်ပါတယ်ပြီးရင်ကျွန်တော်အခုသင်ပေးနေတဲ့ဗီဒီယိုပေါ့နော်ဒီဗီဒီယိုရဲ့အောက်မှာဒီ website ဒီ link ကရှိနေမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တဆင်းဝင်ပြီးတော့ကျွန်တော်တို့Photoshop အတွက် certificate တောင်းမယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share လေးဖြင့်တခြားသင်ခန်းချင်းတွေအတွက်မျှဝေပေးခဲ့ပါဦးเนาะနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ